နေ့ကတော့ကျွန်တော်တို့ပေါ့နော်မြန်မာ professional hair show နဲ့ Miss and Mr. Ego 2019ဝယ်ဖြစ်ပါတယ်ဒါစာနယ်ဇင်းမိတ်ဆက်ဝယ်ပေါ့မြန်မာနိုင်ငံမှာရှိရဲ့ပညာရှင် professional တွေကနေစုပြီးတော့ကျွန်တော်ဒီမြန်မာ hair show ကြီးကိုကျင်းပမှာပေါ့နော်ဒါပထမဆုံးအကြိမ်ပေါ့နော်ဟိုကိုတယောက်တည်းမဟုတ်ဘဲနဲ့မြန်မာနိုင်ငံမှာရှိရဲ့ပညာရှင်တွေအကုန်လုံးစုပြီးကျင်းပတဲ့ပွဲကြီကျွန်တော်ပွဲရဲ့ပုံစံပေါ့နော်ကျွန်တော်10ရက် December 2018ပေါ့နော်ကျွန်တော် Second Star မှာကျင်းပပြီးမှာဖြစ်ပါတယ်ကျွန်တော်ညနေ4နာရီလောက်ကနေစပြီးကျင်းပမှာဖြစ်ပါတယ်ကျွန်တော်ကအပိုင်းကိုနှစ်ပိုင်းပိုင်းပြီးကျင်းပပြီးမှာနော်ကျွန်တော်ကမြန်မာ Professional Hair Show ကတစ်ပိုင်း Miss and Mr. Ego ကတစ်ပိုင်းပေါ့နော်အဲ့လိုမျိုးနှစ်ပိုင်းခွဲပြီးကျင်းပပြီးမှာပွဲကအရန်ကိုထူချတဲ့ပွဲကြီးဖြစ်တဲ့အတွက်ကြောင့်ဒီပေါ့လာကြည့်ရပေးတဲ့တွေကအရန်ကိုအမိုက်စားပုံတွေကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ပထမတစ်ခေါက်ပြောခဲ့သလိုပါဖောင်းမတ်ကြီးကြီးတစ်ခုကိုလုတ်ပေးသွားတာဖြစ်တယ်အဲ့အတွက်ကြောင့်ကြည့်ရတဲ့ဟာကသူကဒီသဖင်ပုံစံတစ်ခုရဲ့တင်မဟုတ်ဖဲနဲ့အဲတကယ့်ကောင်မဘယ်လိုခေါ်မလဲရှိုးကြီးတစ်ခုကိုရောက်သွားတဲ့ပုံစံမျိုးတွေစီစဉ်ပေးထားတာဖြစ်တဲ့ကြောင့်အဲနောက် Miss and Mr. Eco ရဲ့အလန်းစားပုံတွေလည်းတွေ့ရမှာဖြစ်တယ်ညောင်မြန်မာ professional ပညာရှင်တွေရာလဲသူ round နဲ့သူအကုန်လုံးကချပြမှာဖြစ်တဲ့ကြောင့်လာရောက်ကြည့်ရှုဖို့ကိုဖိတ်ခေါ်ပါတယ်ကျွန်တော်10ရက် December 2018ကျွန်တော် Sky Star Hotel မှာဖြစ်ပါတယ်အားကြောင့်မို့လာကြည့်ဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်ဗျာဟုတ်နောက်တစ်ခုကပူပေါင်းပါဝင်ခြင်းတဲ့ community တွေလည်းကျွန်တော်ဖိတ်ခေါ်ပါတယ်နောက်ပြိုင်ပွဲဝင်ခြင်းတဲ့ညီငယ်ညီမငယ်တွေလည်းကျွန်တော်တို့ကအရေးချင်းရှိရဆိုရင်ကျွန်တော်တို့ organize တဲ့လက်တွဲပြီးတော့ရှောက်လှမ်းသွားဖို့ကိုလည်းကျွန်တော်ဖိတ်ခေါ်ပြီးပါတယ်ဗျာအားလုံးကျေးဇူးပါ